ဟုတ်ကဲ့ပါဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမယ့်သတင်းကြောင်းကကျတော့ဒီရန်ကုန်မှာဆိုရင်မှုကင်းချန်စီနဲ့ပတ်သက်ပြီးစီမံချက်တွေဒါတွေဆိုရင်ဆောချင်မရဲ့နဆေောင်ရွက်နေတယ်ဟုတ်ပါလက်ရှိမှာဆိုလို့ရှိရင်ဒီပြီးခဲ့တဲ့ပေါ့နော်ဆောင်ရွက်ခဲ့တဲ့မြို့နယ်တွေကအောင်မြင်မှုတွေရခဲ့တဲ့အတွက်ကြောင့်မလို့နောက်ထပ်မြို့နယ်ထပ်တိုးဆောင်ရွက်သွားမယ်ဆိုတဲ့အခြေအနေပါသတင်းကောင်းပါပဲဟုတ်ကဲ့ပါဒါကတော့ဒီမြို့နယ်ရှင်းမြို့နယ်မှာယခုလကုန်ကနေပြီးတော့စတင်ပြီးတော့မှုကင်းချန်စီရရှိပြီးစီမံချက်တွေဒါတိုးချဲ့ဆောင်ရွက်သွားမယ်ဆိုတဲ့သတင်းအကြောင်းအရာပါရန်ကုန်မြို့ကမှုကင်းဖြစ်ပွားမှုအများဆုံးနေရာတွေထဲမှာပါဝင်တဲ့ဒီမြို့နယ်ရှစ်ခုမှာဆိုရင်အခုလကုန်ကနေစတင်ပြီးတော့မှုကင်းကြာဆင်းရေးရှိပြေးစီမံချက်တွေဒါတွေကိုစတင်သွားဖို့ရှိတယ်ဆိုပြီးတော့သိရပါတယ်ခင်ဗျဟုတ်ပါတယ်ဒီမှုကင်းကြာဆင်းရေးရှိပြေးစီမံချက်ကိုတော့ရန်ကုန်ကဒီခရိုင်တွေအလိုက်ပေါ့နော်မှုကင်းဖြစ်ပွားမှုအများဆုံးမြို့နယ်၄ခုမှာအကောင့်ထည့်ဖော်ပြီးနောက်မှာမြို့နယ်၈မြို့မှာဆက်လက်အကောင့်ထည့်ဖော်ဆောင်သွားမှာဖြစ်ပါတယ်ဒီစီမံချက်အတွက်ကိုရဲတပ်ဖွဲ့ဝင်အင်အားနဲ့ငွေကြေးလိုအပ်ပေမဲ့လည်းပထမအကောင့်ထည့်ဖော်ခဲ့တဲ့မြို့နယ်တွေမှာအောင်မြင်မှုတွေရခဲ့တဲ့အတွက်အခုလိုမျိုးဆက်လက်လှုပ်ဆောင်တာပါလို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကလည်းပြောထားပါဗျ။ဆက်လက်ပြီးတော့လည်းရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ပြောကြားထားမှုတွေကိုတင်ဆက်ပေးလိုက်ပါရစေ။ဒါတစ်ချိန်ကဆိုရင်ဒါရတပ်ဖွဲ့အထွန်းနဲ့ဒီလိုအထွန်းသိချင်ပါသိမှာ။အခုတကယ်တုံ့ပြန်တိုက်တဲ့အခြေအနေမှာရတပ်ဖွဲ့ကတော်တော်ကိုပြင်းပြင်းထန်ထန်ရုံးကန်နေရတာ။ဒါဆိုကျွန်တော်တို့မျိုးကိုရွှေ့နေရတာ။ဒါဆိုမျိုးနဲ့မှာရှိတဲ့အင်အားနဲ့မလုံလောက်တော့ရွှေ့ရတယ်။ဒီကေကျွန်တော်တို့ကနန်းဒီတကားတွေလုံခြုံရေးနေရာတွေကိုတာဝန်ယူထားတဲ့သူတွေရတယ်။ဒီနေရာမှာကင်းဆောက်နေရတဲ့အခြေအနေရှိပါတယ်။ဒီလုံခြုံရေးယူထားဖို့ကလည်းဘယ်လိုဖြစ်ဟုတ်ကဲ့ပါအခုဆိုရင်ဒီဥစ္စာကမြို့နယ်ရှင်းမြို့နယ်မှာဆိုရင်အခုလောက်ကနေစပြီးတော့မှုကင်းချာစင်းကြီးတွေရှေ့ပြေးစီမံချက်တွေပေါ့နော်ဒါတွေကိုဆိုလို့ရှိရင်ထပ်တိုးပြီးတော့ဆောင်ရွက်သွားမယ်ဆိုတဲ့အကြောင်းအရာပေါ့ဟုတ်ပါတယ်ဒီတရားဥပဒေစိုးမိုးရေးဆိုတဲ့ဟာလည်းပဲဒါတကယ်ကိုပဲဒါလိုအပ်တယ်ပေါ့နော်ဟုတ်တယ်နောက်ပိုင်းမှာဆိုလို့ရှိရင်ရတပ်ဖွဲ့ဝင်တွေလုံဆောင်မှုတွေနဲ့ပတ်သက်ပြီးတော့လည်းပဲဒါအကုန်လုံးကလည်းပဲပို့ပြီးတော့တည်လာတယ်ပို့ပြီးတော့လည်းပဲအတိအမှတ်ပြုလာကြတယ်ပေါ့အခုဆိုရင်မြို့နယ်လေးမြို့နယ်မှာဆောင်ရွက်ခဲ့ပြီးသွားပြီအခုထပ်ပြီးတော့မြို့နယ်ရှင်းမြို့နယ်မှာဆောင်ရွက်မယ်ဆိုတဲ့ခါကျတော့အကုန်လုံးအတွက်သတင်းကောင်းတစ်ခုလို့ပြောရမှာပေါ့နော်ဟုတ်ပါတယ်ဒီမှာဆိုရင်အခုဒီဆက်လက်ကောင်းထဲပေါ်မဲ့မြို့နယ်တွေဒီမြို့နယ်တွေကဆိုရင်တာကေတာတကူမျိုးတက်မြောက်ပိုင်းဒလရဲ့တွန်ဒီစမ်းကြောင်းမယန်းကုန်အင်းစိန်နဲ့မင်္ဂလာတုံမြို့နယ်တို့ဖြစ်တဲ့ဆိုပြီးသိရပါတယ်ဒီမြို့နယ်တွေမှာမှုကင်းချာဆင်းရေးလုပ်ငန်းတွေမှာအသုံးပြုမဲ့ဒီအထောက်အကူပြုပစ္စည်းတွေဒါတွေဝယ်နိုင်ဖို့အတွက်ကိုဆိုရင်လည်းပဲတမျိုးနယ်ကိုငွေကျပ်သိန်း100နှုန်းနဲ့တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့အသုံးစရိတ်ကနေပြီးတော့ထောက်ပံ့ပေးသွားဖို့ရှိတယ်ဆိုပြီးလည်းပဲသိရပါတယ်ခင်ဗျဒါတွေနဲ့ပတ်သက်ပြီးတော့လည်းပဲဆက်လက်ပြီးတော့တောင်းရှိသူပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျခုနကဟိုမှာကျွန်တော်တို့စီပီလေးရှင်းတော့ပါတယ်အခုကျွန်တော်တို့ရုံတိုင်းဒေသကြီးတဲ့ဘက်ကဟာတရားတွေလမ်းတွေတချို့အရေးကြီးပုဂ္ဂိုလ်လုံခြုံရေးတွေမှာကျွန်တော်တို့ဒုံညုံအင်အားတွေဟိုဖြန့်ခွက်တာပေါ့နော်အဲ့ဒီဖြန့်ခွက်တာတွေကိုအခုအကြီးကြီးတွေဆိုတင်ပြပြီးတော့ကျွန်တော်တို့အခုဒီရကဖကပြီးခဲ့တဲ့အပတ်ကတော့ရကဖက200ပေးတယ်အဲ့ဒီအဖွဲ့တွေကိုရကဖပြန်ဝင်ပြီးဆိုကျွန်တော်တို့မင်းကြီးရဲတပ်ဖွဲ့အဲ့ဒီက250လောက်ပြန်ထွက်လာမယ်ဆိုရင်အဲ့250နဲ့ကျွန်တော်ပြန်ဖြန့်ခွက်လိုက်မယ်ဆိုရင်တော့လုံလောက်ဖြစ်သွားပါလိမ့်မယ်ဟုတ်ကဲ့ပါအခုလိုမျိုးပေါ့နော်ဒီမြို့နယ်အစ်စ်တွေမှာတိုးချဲ့ပြီးလှုပ်ဆောင်မှုတွေလှုပ်ဆောင်သွားမှာဖြစ်သလိုအရင်ကလှုပ်ဆောင်ခဲ့တဲ့မြို့နယ်လေးခုမှာလည်းဒီမှုကင်းကြဆင်းမှုအရှိန်ကိုကြဆင်းမသွားအောင်လို့ဆက်လက်လှုပ်ဆောင်သွားမယ်ဆိုပြီးတော့လည်းတည်ထားရပါတယ်